လေကျိုးတင်းချွတ်တာချွတ်တာပဲကိုနေရတော့တလုံးကမဆိုင်ရဘူးလေတင်းချွတ်တယ်ဆိုလို့ရှိရင်ပွဲစီလျှောက်တာလောက်ပဲကိုနေဆိုင်ရအဲ့ဒါတော့ဘာသိစိတ်တော့ပါတော့ဟိုမင်္ဂလာဆောင်တိုင်းမင်းနဲ့အတူဘာကအားချောင်ပြီးလျှောက်ကြည့်ရပဲဖြစ်တယ်ဖြစ်ချင်းဖြစ်မဲ့စိတ်ကူးတော့တိတ်နေရင်တော့ဘာဆိုအရင်လက်တွေ့ဆက်သွားပြီးဘာကအဲ့ဒါတော့သိပြီးတော့တဘီစားပြီးစားပါပဲခေါင်းထဲမှာမရှိဘူးဒီကစီးပွားရေးကနံပါတ်1ဖြစ်သွားတယ်တာမလိုက်တာလေဒီမလာတော့အချိန်ထဲမှာရေးမကောင်းတော့အဲ့တော့ခုချိန်မှာအလုံးလုံးကမယ်စီးပွားရေးကောင်းမယ်အဆင်ပြေမယ်ပြောပြောရွှေနေရဖို့ရှိတယ်အချိန်ရစိတ်ဝင်စားဘလင်းရင်းနေတဲ့သူဘသူနဲ့မှလည်းသူနေဖို့လည်းကောင်းတယ်ပေါ့ပေါ့ကျဲသစ္စာမရှိတော့ဘူးအရန်ကိုရွှေချဲ့ရစရာအရန်များနေတဲ့အခုခေတ်အမချင်တယ်နော်ယောက်ျားမိန်းမအသက်အရွယ်မရွေးလူတိုင်းမှာရွေးချယ်ခွင့်နေရအရင်များသွားပြီဒီ social media ပေါ်မှာအရင်ပေါ်လာတဲ့အခါမှာမတော်ရွေးချယ်စရာအရင်များသွားတဲ့အခါမှာသစ္စာရှိရှိချစ်တာတွေပါလေအရင်ကလည်းမရှိအနည်းဆုံးတော့စိတ်ကလေးကစားကြတာကြီးပဲအဲကြတော့ကိုယ်တိုင်းတော့ပွဲစိတ်ကစားတဲ့စိတ်ကကစားမိရဲ့ high ဆိုတာနဲ့ချောလာမချောလာဆိုတာတော့အောက်ဘလူးလဲဘထူလဲအာပစံရှိတာမရှိတာအနေထားဘလို့လဲစိတ်ဝင်စားမိတာမျိုးရှိတယ်။အဲကြတော့ဟိုအချက်တင်မိတာလေအဲ့ဒါခေါင်းထဲမှာအသိမရှိတော့သူတွေကိုလည်းချစ်ဖို့လည်းစဉ်းစားတော့အဆင်ပြေတလောက်ကလေးပဲနေမယ်။ကိုနာရောက်လာတဲ့သူတကယ်ဆွေးတန်တန်နဲ့စိတ်ရှိပြီးကိုနာရောက်လာတယ်။ဘလောက်ချက်ချနေနိုင်မလဲ။အဲ့နောက်ကလေးပဲတွေ့တော့တိတ်ပြီးတော့လေတဏ္ဍတာလူချင်တာတတ်မှတ်တာမရှိတော့အချက်ကိုယုံမမယုံတော့ဘူးအရင်တော့ကကြီးစားတခါတားရဲ့၄နှစ်တော့၃နှစ်တော့၅နှစ်တော့ထားခဲ့တာအခုချိန်မှာကြီးစားတခါတားရဲ့မမမရနှစ်လပေါင်းဖြစ်လာအဲ့နှစ်လကြီးစားတော့ပြည့်နောက်ပိုင်းမှာမရှိတာမထားချင်တော့ဘာလို့တော့လောကအနေနဲ့ကအနည်းခွန်တလားတနည်းရှစ်လကြီးစားထားဖို့လားလေနှစ်လနဲ့ပြည့်တဲ့ကြီးစားမျိုးကိုကြုံပြီးသွားတာပါဖြစ်နေမလာတော့ပြန်ချင်းပြန်လည်းပြောရဲဟဲ့ခစ်ကွာအဲ့လိုဖြစ်ကြအော်ဒီပေါ့အဲ့တော့တစ်သက်လုံးနဲ့ယူနေရတယ်ဒီအောက်ခဲပဲမိရမားလို့တွေးထားလို့လားမသိတိတ်ပြီးတော့အဲ့သမီးစာကိစ္စကိုအရင်အားချောင်းမိစိမ်းခင်တာပဲရှိရဲ့မတော်ကရှောင်းမှုလည်းမပါဘူးရှောင်းမှုလည်းမပါဘူးဆိုတာလေတကယ်လည်းဝယ်တာမဟုတ်ဘူးတကယ်မလားအလှကြီးကိုကိုက်ကြီးကိုက်ပြီးတော့ရှင်ဒီကေရောက်လာမှပူလေအဲ့ဒါတော့မရရှိဟိုရှုံးပြရင်လည်းပြတော့တယ်ဒီချက်မှာအဆုံးထုတ်ဘူးထုတ်တယ်ဆိုတာကိုယ်လည်းပဲဆိုင်တယ်ဘာကိုမရတာမဟုတ်ကွာတကယ်လားမရအောင်လားပေါ့ဈေးကတော့အားရရဖြစ်နေဒါပဲရောက်မှမဟုတ်တော့ဘာလို့ရောက်ပြီးတော့ချိန်ဝဲလက်ထဲမှာကွာအစ်ပြီးကျွန်တော်ပြေးတော့မရောက်တော့ပေါ်ရှိုးလေးပဲထားတယ်အဲ့တော့ဒီနေ့မှလည်းကြောက်ဖြစ်ပါပဲနောက်လည်းကြောက်ဖြစ်ပြီးနေမယ်လို့လည်းစိတ်ထားပါတယ်အဲရွေးချက်ကြရေးအများကြီးအားလုံးပါလိမ့်မလားကိုယ်လည်းရွေးချက်ကြမ်းဖြစ်စင်တော့ကိုယ်လည်းလိုက်ပြီးတော့စိတ်ပြေမှုခံပြီးရွေးတော့ပါအောင်အဆင်ပြေလို့လေးပဲဒီပါတော့ပဲလူခေါင်းခေါက်ပြီးတော့လည်းမရွေးနိုင်ခေါင်းခေါက်ပြီးတော့ရွေးရဲမှလည်းကိုယ်အပါမခံနိုင်တော့ဘူးကိုယ်ကသက်ကိုယ်အင်္ဂါရဲ့အေးစင်းနေတယ်ရုပ်ပြီးတဲ့ဆက်တတ်တယ်သူစီဝါလေးပူရှာမယ်ပထမတာလေးလည်းနေမယ်တော့မှမရှိဘူးတကယ်ပေးချမ်းရတာတာလေးလည်းနေချက်နဲ့ပေးချမ်းတယ်အရင်ကတော့သတင်းဆုံးကအားလုံးယောဂပေးတာကိုယ်ကိုယ်ရှင်ပါလေနိုင်ငံမှာဖြစ်နေတဲ့အဲဒီယောဂအစုံကြီးကြောင့်ဒီဆုံးမှုလုံးတနင်္ဂနွေအများကြီးကြောက်ကြသွားစေချင်တယ်အဲအားလုံးစီကံတကျကျန်းမာရေးအဲဆောင်ဆောင်မှုစုလေးကောင်းပြီးဒီမှာအကောင်းဆုံးပါဝင်ပြီးရောက်ဖို့ကိုကျန်းမာတန်ဆောင်ဒီတိုင်းကြပါစေအရာပဲစူတောင်းပြီးတဲ့အဓိကတော့သတိစုစာအများကြီးရှိနေမှာပဲဒီကဒီယောဂါကြီးဆိုရင်မှာကိုယ်ပွဲပြောက်သွားတယ်လို့ဖြစ်နေတဲ့အားလုံးချင်းချင်းပါလေနောက်နေ့ကနောက်နေ့ကအာရှင်တန်ဒီအကောင်းဆုံးဖြတ်သန်းနိုင်ပါစေကိုယ်အဓိကစောင့်ရှောက်ပါတယ်